တရုတ်မြန်မာနယ်စပ်ဂိတ်တွေပြန်လည်ဖွင့်လှစ်ဖို့ပြင်ဆင်နေတယ်လို့နယ်စပ်ကုန်သွယ်ရေးထံကသိရပါဗျ။တရုတ်မြန်မာနယ်စပ်ဂိတ်တွေဖြစ်တဲ့မန်ဝင်းဂိတ်၊နန်းတော်ဂိတ်၊စင်ပြူတော်ဂိတ်၊မူးဆဲကျဲကောင်ဂိတ်အစရှိတဲ့ဂိတ်တွေကိုဇန်နဝါရီ၈ရက်မှာစတင်ဖွင့်လှစ်မှာဖြစ်ကြောင်းနယ်စပ်ကုန်သွယ်ရေးထံကသိရပါဗျ။မန်ဝင်းဂိတ်၊နန်းတော်ဂိတ်၊စင်ပြူဂိတ်တွေကိုပြန်လည်ဖွင့်ပြီးလူတွေ၊ကားတွေ၊ဆိုင်ကယ်တွေ၊ထော်လာကြီးတွေကိုအရင်လိုဝင်ထွက်သွားလာခွင့်ပြုမှာဖြစ်ကြောင်းသိရတယ်လို့နယ်စပ်ကုန်သွယ်ကြီးတဦးကပြောပါဗျ။ကိုဗစ်ရောဂါကူးစက်မှုတွေကိုကာကွယ်ဖို့လို့ဆိုပြီးတရုတ်ဘက်ကနေမြန်မာနယ်စပ်ဂိတ်ပေါက်တွေကိုစတင်ပိတ်သိမ်းခဲ့တာဖြစ်ပြီးလက်ရှိမှာတရုတ်ဘက်ကနေပြန်လည်ဖွင့်လှစ်ဖို့စီစဉ်လာတာဖြစ်ကြောင်းနယ်စပ်ကုန်သွယ်ရေးထံကသိရပါဗျ။တရုတ်နဲ့နယ်စပ်ကုန်သွယ်ရေးပြုလုပ်ရမှာယွမ်နဲ့ကျပ်ငွေထိရိုက်ပေးချေဖို့စီစဉ်လျက်ရှိပြီးပုဂ္ဂလိကဘဏ်တွေမှာအကောင့်ဖွင့်လှစ်တာတွေပြုလုပ်ပြီးကုန်သွယ်ဖို့တိုက်တွန်းထားပါဗျ။2020-2021ဘဏ္ဍာနှစ်အတွင်းမြန်မာနိုင်ငံကိုသွင်းကုန်အများဆုံးတင်သွင်းထားတဲ့10နိုင်ငံမှာတရုတ်နိုင်ငံကဒေါ်လာ4,648တန်းကျော်၊စင်ကာပူကဒေါ်လာ2,604တန်းကျော်နဲ့ထိုင်းနိုင်ငံကဒေါ်လာတန်း1,980ကျော်နဲ့အစဉ်လိုက်ရပ်တည်နေတယ်လို့သိရပါဗျ။2020-2021ဘဏ္ဍာနှစ်အောက်တိုဘာကနေစက်တဘာလကုန်အထိအတွင်းမြန်မာနိုင်ငံကိုသွင်းကုန်အများဆုံးတင်သွင်းထားတဲ့နိုင်ငံတွေမှာတရုတ်၊စင်ကာပူ၊ထိုင်း၊အင်ဒိုနီးရှား၊မလေးရှား၊အိန္ဒိယ၊တောင်ကိုရီးယား၊ဗီယက်နမ်၊ဂျပန်နဲ့အမေရိကန်တို့ဖြစ်ပါတယ်။